ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ဘီကနေပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့ DJ မတီးတက်သေးပေမဲ့ DJ ဒီဖို့ပွဲတွေလာငါးနေကြပြီ။တိတ်တရာကြောင့်လည်း DJ စနစ် DJ လောကရဲ့ဝင်တော်မယ်ဆိုရယ်အေမီဆန်အကြောင်းပဲဖြစ်ပါတယ်။ပရိသတ်ချင်းအခုလက်ရှိလူမှုကွန်ရက်ပေါ်မှာလူဆိုင်ဝင်စားမှုမြင့်တက်နေတဲ့သူကိုယ်သူငကားမယ်လို့ပြောတဲ့အေမီဆန်ဟာမြန်မာအိုက်တမ်မှာပါဝင်ရှင်ပြရင်လူသိများလာခဲ့တဲ့အစိုးရတအူးပဲဖြစ်ပါတယ်။အေမီဆန်ကတော့ပွင့်ပွင့်လင်းလင်းပြောရရင်ကျွန်မဘွားရဲ့ပထမဆုံးထူးခြားချက်ကတော့ကျွန်မဆိုတာလူဘွားရောက်ကလေးရမရှိတတ်ပါဘူး။ တကယ်ကျင်းရွေးကိုကြည့်ပြီးမှရှိတတ်တာပါဆိုသူလေးဖြစ်ပါတယ်။အခုခါမှာအများမထင်မဲ့ထားတဲ့ပုံရိပ်တွေကိုချပြလာပြီး DJ မတီးတက်သေးပေမဲ့ DJ တီးဖို့ပွဲတွေလာငါးနေကြပြီဆိုပြီးအေမီဆန်ကပြောပြသွားတာပဲဖြစ်ပါတယ်။အေမီဆန်ဆိုတာနဲ့မြန်မာနိုင်ငံမှာမတီးတဲ့သူရှိမယ်လို့မထင်ပါအောင်နော်။အခုချိန်ထိလည်းအေမီဆန်ရဲ့ဆန်ကကြမသွားပင်အောင်မြင်နေစေပဲဖြစ်ပါတယ်။ အေမီဆန်ကတော့ပျော်ပျော်နေတတ်တဲ့သူဖြစ်ပြီးတော့သူတငယ်ချင်းတွေသူနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရှင်စေခြင်းတို့ပဲဖြစ်ပါတယ်။အေမီဆန်ကအလှူအတန်းတွေကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုံးကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းလေးရှိပါတယ်။ပရိသတ်တွေကိုအရင်ချက်တဲ့အေမီဆန်ကမကြာခဏဆိုသလိုပုံအသေးလေးတွေတင်မရနဲ့လိုင်းလွင့်နာတွေကိုလည်းပြုလုပ်လေးရှိပါတယ်။ ပြီးခဲ့တဲ့ရပ်ပိုင်းအတွင်းကပင်အေမီဆန်ကတက်ကြီးအဖွားတအူးကိုပတ်စံတွေနဲ့စားစရာတွေတောလှခဲ့တာကိုပရိသတ်ကြီးဝမ်းသာကြီးနူးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်။ပရိသတ်တွေအားလည်းအဲ့ဒီလုံရက်လေးကိုတဆင့်ပြန်လဲ share ကြပြီးတော့အေမီဆန်လည်းလူအများရဲ့ချစ်ခင်မှုတွေကိုပိုမိုရရှိလာခဲ့ပါတယ်။ ဒီကနေ့မှာလေအေမီဆန်နဲ့ပတ်သက်ပြီးသတင်းလေးတစ်ခုကအွန်လိုင်းပေါ်မှာတော်တော်လေးကြက်ထနေရပေးဖြစ်ပါတယ်နော်။ Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်။အနုပညာသတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ပေးဖို့မမေ့နဲ့နော်။